Mizzima Pratham Mia, Alumma Minglava, Jamangaro Muba. We can use Roundup the bad drain the next season on it to Suvari. This season, ma, bigger it than bad drain. Mizzima on it, Tony get it than any ga, sing with Alpine, a yeti drain the go yet video, Janley Tony people shibari. Jamane do, Machuji net, go new manuga, bowing the subbit on my bit preparation. But a mazon, you didn't any good than subbit on my bar. Sayana, then be not, tell lot that then don't move. American, they go lot so in the tea, don't you need to ringo, and you don't then set be my bar. Nanga and drink. A jump at tapiatari, po so lani de. Don't you eat song yapo, do any de de lo jump yapi. Anna think a jibo, galago. Not at chola tattoo bebo. Segons on meon langa. Jelang la, don't the diaga. Galong siwima, dimpia gebare. A culo, se o chomu that then do re a bo, gula tamagayo. American be down Zugaba, so in the G Dobian Labare. Yamanango, Pinatamia, Yamian Democracy Nija, Ocho Ye Pian Dwabo, Lo Labare Lo, Gula Tamaga, a doing ye mucho yong, let out Pyogin Yadu, Fahan Hakka Pyobare, Seana Temugu, Sanchine Sura, Shishin Lilin, Jetti Pyosu Tabi Pidelule, Sobare, Ladu, Yama Soyama, Jebo Chini A, Chowla Tadan Toyan, Sompiacha Abo, American be down Zuga, Alon Soy Mijo. Nangajai Tana, Pyoi Sogun Shiduga, Tanilanima, Pyojake Bare. Tanpigo, a champa mune, Matimanjain Piao, O Lola Mago, Soying Barelo, Pyoi Sogun Shidu, Matru Milaga, Pyobare. Sikonsiye, Jebiane, yes, a Janjo Murine, Yamapidure, Democracy Lula Jadrigo, Lilu Shuraha, a jet dego, Sala Shiliazi Bare Lule, Milaga, Pyobare. A Jomimu Piaga, Swiss and Tare, Jebo Gala Tatan Consom Pinao, Sibo Jojimia Usanga, Nibiroma, Jolain Tonsa Tiaga, Pilo Kere, Gawaine, Long Jongi Kansi, Siwe Koga, Sikonsi at the Dango, Nauta Chola Tadu Lai Dapipare, Pazibo Chigan Uri, ya, Jibo Galago, Nane Tita, Dama Nina Pipime, Dambi Adrin, Dama Mahoto, a chini Pipo Nirelo Suga, Akunis and a Waila Tonsa de Yama, Chola Tadan Togere, Sikonsiga, Nauta Jombia Jarine, Tapi Tadan Dula Dava, Muta Ninu Soya and Yuji, Tidagan Gawai Tapwe, PDF Dine, Dianda Lena Gang Pue Chue, a jumpa decai dari sashi nidi rajang, Jewo Gala Tatango, Tatu Bibu Lurelu, Segonsanga, Siwima, Pyogebare, Yamanang and Dre, Natana Satakune, Favai de Yanima, Sitaka Anna de Yubi, Yichekan, a jetta soya gonsongu, Pansi Tongcha Keraba, Jewo Gala Jinabi, Anna de Yu Lagera, a good deed Jinha, Lady Miao Tatan to Rapibare, Sitaka Anna de Mirena. Gangwa Sana Pia Murigo, Sikon Siga, a jumpa naining Gabi, Lena Gang Kugan Muri, Nanga and Wan Pikebare. Yamananga, Padi Pakarigo, Yanyan Jajan Pichimbo, Gula Tamaga a Bawin, Nangandaga, Donso Dido Nidro, the Pamale, to the Pin, now Nangandriga, Sikon Sigo, a ye you Danka Muri, do the tat do, low sound Lani Bade. Longer in Nequelaga, Democracy Nija, Jig out Demiao Tare Soyago, Pilcha B. Grega, Sidaga. Jane Chide Lee Jong Taikai Murine, O in Tom Yazago, Misho Piasi Gabi, Lubon did the ma chow dan jogo, O in Songhua Trapezi, Gere Lule, Melaga, Yojagebare. Did the cow a yebo gala tadanha? Natam Nasa Legune, Janawaila, don't let the Yanima gong so much about it. Gayani Sisha, Tong Lia Josigo, ASEAN EHE Center Guni, but Tamaso be a date ringo, select Yah Alma. ASEAN Ludajin Sanamu Saya. Akuni Pei Senda, AHA Senda Ma, Sana Yakane, a tonson Pisimiago, Kayeni Sichon Pizumiatan, Taupan Pia Kajong, Diabare, Kayapi Nega, Sebe Dogate, the town Liang Azego, AHA Senda Ga, but oh, a muta lumyoi, a pejogani, the same, Akuni re Taupan Pigaraba, Pian Eluga, July Sachayanima, San Eight Lia, Midazu a tonson Pisi song Liane, the Goye Pisi don song, the town Liang Azego, Be a kera pibare. So ba, Ludajin Sana Musaya, a guni yama. H. A. Sendae, but a mazon a dog top and gage him be. A kune, mela zanonga, seize I mune, drin. ASEAN Tandaman jinder. Pika kangayara jong. H. A. Sendae, a guni be season. Maom ye mugo. Be an aluga, sella los on jim chitong. Did that can't drink jimmyga pibare. ASEAN tan a poe jinder. Seize I mune, pika kayare eri pika mugo. Ziga, Losong Gere Surago, Medici Geabe, a pian lan so so emurine, a sonta kea rapibare. Anna Tame now,
Sikong si tane, Kayeni Demodo, K. Kayeni, a mutamia cagueta, KNDF, Puwan Tedrija, Taguerija, Kaya Pinega, Sebedo Gate, Shitan Joha, BNLO Tangjong Nemi Pide, Shampine Domai, Sizan Munene, Mongme Mune Dre, Laya Colo Nijaraba. A cool session kuni bay a season, ha? A be yes, lemma turare. Dying down lenna kindry, a soup way, BPSD ne, Yamanang and Saya. ASEAN အထူးကိုယ်စားလှယ်ယုံ HA Center တို့နဲ့ပါလီကျွန်းတွဲဆောင်ဆွေးနွေးပွဲညှိနှိုင်းချက်အရ PNLO ကအကောင့်ထဲပေါ်ဆောင်ရွက်နေတာလည်းဖြစ်ပါတယ် PNLO ဟာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA ကိုလက်မှတ်ထိုးထားပြီးစစ်အာဏာသိမ်းပြီးနောက်စစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးဘက်အဖြစ်ဆက်လက်ဆောင်ရွက်နေပါတယ်တစ်ဖက်မှာလည်းကြားပြီးနေဒီမော့ဆိုမျိုးနဲ့အတွင်မှာစစ်ကောင်စီတပ်တွေနဲ့တိုင်းရင်းသားလက်နက်ကင်တွေတိုက်ပွဲတွေဖြစ်နေတာကြောင့်စပေးရှောင်တွေပုံမှုများလာနေပြီပြီးခဲ့တဲ့ရက်အတွင်းကပဲထိုင်းဘက်ကိုထွက်ပြေးလာသူစပေးရှောင်ဦးရေ 9,000 နီးပါးရှိပြီဖြစ်ပါတယ်မြန်မာစစ်တပ်ဟာအင်အား 1,500 လောက်နဲ့ထိုးစစ်ဆင်နေပြီးလေကြောင်းကပါတိုက်ခိုက်နေတာကြောင့်စပေးရှောင်တွေဟာထိုင်းနိုင်ငံမဲဟောင်ဆောင်ဘက်ကိုထွက်ပြေးနေကြရတာဖြစ်ပါတယ်ဒါအပြင်ထိုင်းဘက်ကိုဝင်ခွင့်မရတာကြောင့်တန်လွင်မြေကြောင်းတစ်လျှောက်မှာစပေးရှောင်1,000ကျော်လောက်လည်းရှိနေပါသေးတယ်စစ်တပ်ရဲ့အစုလိုက်အပြုံလိုက်တပ်ဖြတ်မှုကြောင့်အပြစ်မဲ့ပြည်သူ1600နီးပါးတိတ်ဆုံးတဲ့တရင်အပြေဆုံးကိုဆက်လက်ရှုစားကြပါရှင်။အကြမ်းဖက်စစ်တပ်ကမတရားအာဏာလုယူပြီးနောက်ပိုင်းအစုလိုက်အပြုံလိုက်တပ်ဖြတ်မှုပေါင်း144မှုကျူးလွန်ခဲ့ပြီး1595ဦးတပ်ဖြတ်ခံခဲ့ရကြောင်း NUG ရဲ့လူခွင့်ရေးဆိုင်ရာဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်။2021ခုနှစ်ဖေဖော်ဝါရီကနေ2023ဇူလိုင်လအထိစစ်တပ်အာဏာသိမ်းထားတဲ့အချိန်နှစ်နှစ်ခွဲအတွင်းနိုင်ငံတော်မှာလူ9ဦးနဲ့အထက်အစုလိုက်အပြုံလိုက်တပ်ဖြတ်မှုပေါင်း144ကြိမ်ရှိခဲ့ပြီးအရက်သား1595ဦးသေဆုံးခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရလူခွင့်ရေးဝန်ကြီးဌာနကဇူလိုင်31ရက်နေ့ကထုတ်ပြန်လာတာဖြစ်ပါတယ်။ဒါအပြင်စေအိုစုရဲ့အစုလိုက်အပြုံလိုက်တပ်ဖြတ်မှုများနဲ့လူခွင့်ရေးချုပ်ဖောက်မှုများပေါ်တရားမျှတမှုဖော်ဆောင်နိုင်ရန်အစွမ်းကုန်ကြိုးပမ်းသွားမှာဖြစ်ကြောင်း NUG လူခွင့်ရေးဆိုင်ရာဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စကိုင်းမကွေကရစတဲ့ဒေသတွေမှာအရက်သားတွေအစုလိုက်အပြုံလိုက်ဖမ်းဆီးခံရပြီးမှနှိပ်စက်ညှဉ်းပန်းအသက်ခံရမှုနဲ့ကမ်းဘလူးမြို့နယ်ပဇီကြီးရွာလေးချောင်းတိုက်ခိုက်ခံရမှုကြောင့်တစ်ချိန်တည်းတစ်ရက်တည်းအစုလိုက်အပြုံလိုက်တေဆုံးမှုတွေပါဝင်ပါတယ်။2021ခုနှစ်မှာ17ကြိမ်2022ခုနှစ်မှာ85ကြိမ်နဲ့2023ခုနှစ်ဇူလိုင်လမှာ48ကြိမ်အထိစစ်ကောင်စီတပ်ရဲ့အစုလိုက်အပြုံလိုက်တပ်ဖြတ်ခံရမှုတွေရှိခဲ့တယ်လို့ပါဝင်ပါတယ်။စစ်ကောင်စီတပ်ကကျူးလွန်ခဲ့တဲ့အစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေအနက်နောက်ဆုံးကျူးလွန်ခဲ့တဲ့ဖြစ်ရပ်ကတော့2023ခုနှစ်ဇူလိုင်21ရက်နေ့ကစကိုင်းတိုင်းရင်းမပင်မြို့နယ်ဆုံချောင်းရွာတပ်ဖြတ်မှုဖြစ်ပါတယ်။ဇူလိုင်21ရက်နေ့ကဆုံချောင်းရွာကိုစစ်ကောင်စီတပ်သားတွေရုတ်တရက်ဝင်ရောက်စီးနင်းခဲ့တာကြောင့်18နှစ်အောက်ကလေး4ဦးအပါအဝင်စုစုပေါင်းအရက်သား14ဦးတရက်ထဲတစ်ချိန်တည်းအသက်ခံခဲ့ရတယ်လို့သိရပါတယ်။ NUG ရဲ့လူခွင့်ရေးဝန်ကြီးဌာနထုတ်ပြန်ချက်မှာတော့အစုလိုက်အပြုံလိုက်တပ်ဖြတ်ခံရသူတွေထဲမှာအသက်18နှစ်အောက်ယောက်ျားလေး81ဦးမိန်းကလေး42ဦးအမျိုးသား864ဦးအမျိုးသမီး153ဦးနဲ့အမိအတိကျမသိရသေးသူ455ဦးပါဝင်တယ်လို့ဖော်ပြပါတယ်တပ်ဖြတ်ခံခဲ့ရတဲ့ဒေသတွေကတော့စကိုင်းမကွေချင်းကချင်းရှမ်းရန်ကုန်ပဲခူးကရင်နီမန္တလေးတနင်္သာရီကရင်ရခိုင်နဲ့ ARE တိုင်းတို့ကဖြစ်ကြပါတယ်ဒီထဲမှာအစုလိုက်အပြုံလိုက်တပ်ဖြတ်ခံရမှုအများဆုံးကတော့သခိုင်းပဲခူးကချင်းကရင်နီနဲ့ရှမ်းပြည်နယ်တို့ဖြစ်ပါတယ်ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးဗောဂါတော့ကလူအခွင့်အရေးနဲ့နိုင်ငံတကာဥပဒေတွေကိုဆက်လက်ချိုးဖောက်ကျိုးလွန်နေတဲ့စစ်ကောင်စီကို ICC အပြည်ပြည်ဆိုင်ရာယာဇဝေယုံကအရေးယူနိုင်ရေးအတွက်လွှဲပြောင်းပေးဖို့တိုက်တွန်းကြောင်း2023ခုနှစ်ဇူလိုင်လ6ရက်နေ့ဆွစ်ဇာလန်နိုင်ငံဂျီနီဗာမြို့မှာကျင်းပတဲ့ကုလသမဂ္ဂလူခွင့်ရေးကောင်စီရဲ့53ကြိမ်မြောက်အစည်းအဝေးမှာပြောကြားခဲ့ပါတယ်။ရောဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ကိုချွင်းချက်မရှိချက်ချင်းလွှတ်ပေးဖို့ NUG ထုတ်ပြန်တဲ့သတင်းကိုရှုစားရမှာပါ။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့သမ္မတဦးဝင်းမြင့်ပေါ်ချမှတ်ထားတဲ့ပြစ်ဒဏ်အသေးသေးကနေချွင်းချက်မရှိချက်ချင်းလွှတ်ပေးဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့တရားရေးဝန်ကြီးဌာနကဩဂုတ်လတရနေ့မှာထုတ်ပြန်လိုက်ပါတယ်ဒါဟာစစ်ကောင်စီရဲ့ဒုတိယဝါဆိုလာပြင်းနေ့အထိမ့်မိုက်နေနေဆိုပြီး
Pitan shop bar jong, sick on see a ginger gen noma. And you jigger, a cool little tamman tobula rapibare. Duruha, pimbo de zon diagumia, Julon gera mu machibe, the patta lojan so sway, pansy canyara pibi, Pitan aloha, Uberin it, Ninuda machide bien, Madea a main chama canayara lupiobare. Nangan consulate barwin, Nangan de wonga, Madea pansy canyare, Nangan darugo, Chachin to be a mapibi, Durupo, chama tare, mainu gale. Mula Grega Pepe Bida Pidelu, and Yuji when Yitanaga Tobian Jama, Piotabare. Lonian Chanda Gwen Pula Jong, Second C. Jinja Jaha, Bidu Lugu, Tayon Tima Pisidelu Piotabi, Uimene Don San Suji Bawen, a Pimere Nangan Dari Bo Chamatare, Bidden Didi Gule, Pepe B, Trinjan Machine Chachin Lobo, and Yuji a Tobian Jama, Pobiabare. Second C. Tobian Jaya, Nangan Dor Diamond and Bogu, Don San Suji among Amune. Tamada Uemi Amunamuga, Pedandrigo, Shopo Bigirava, Second Cigaro, Amuban Sako Mune, Town Dan Tonsatone, Jaka and Yaraton San Sujigo, Among Amu Adre, Town Chonne, Amuban Shamune, Town Sanane, Jaka and Yare Tamada Uemiango, Amunamu Adre, Town Lene, Shopo Biladaba, Madea Pansi, Jin Jaka and Yare, Ludu Gons on Ton San Suji, Nangado Tamada Uemi Bawin, Nangan Yi Jenta Alongo. Twinja machine, Chachin Lobebu, Muta Ninu Yesuya, and Yuji Yai Tamra, Dua Lashi Lagale, the Ribi Libare, Anna Den Sekonsiha, Nanga Gonsa no Ugo, Bidanga, Shopo, Bigate, Bien, Nanga and Nama, Pansy Tayare, Genta, Konatong, Konaya, Lizard, Gogule, Lonian Chana Gwen, Bea Kebi, Dayan Chama Kantayare, a Genta Dregule, Tountain Data, Pionle Chama Kerelu, Topan Tabare, Nanga Yi Gentari, Lomio Lamu, Chalago, Sala Kau Nizepi, Lashi Maro, Nanga Yi Agenda, Dea Winjenta Pala Rago, Di Buna Nello, Nanga Yi Agendamia, Guni Sasha Eden, E. Bibiga Subare. Second scene, ASEAN Nangani Jama, a look the ball, Sassambo, Malaysia, Wadi Joe, Yosumu Abo, ASEAN Madri, so in a drinko, Tinsa Bibarome. Yama, second sigo, Pimentan, we by Lishi, Malaysia Nanganga, Luquin Kesago, Baby Damu Mahobe. Second scene, ASEAN Nangan Rija, a little boy, Sassan Amuri, Quimbu Bidin Jong, Topo, Boso Mubo, So in Jong, ASEAN Parliament, a mamia poe, APHR, Ogata Pitu, Masi Baranska, Piovare. She don't Asha Nangan Rui in Hine, Yamanangango, ASEAN Kuzapu Mohobe, the Nanganjin, a little boy, Sassan Nane Sobi, Malaysia Wunijo, Anwa Ibrahinga, Falabain Tamra, Farina Marcos Juniane, we get a baga. Kuala Lamuma, Twisong Gate a chain, Pojagi Rapipare. Luquin Yi Kesarigo, Pay Pita Mumahobe, Second Sine, ASEAN Nangan Rija, a little boss Sasan Amuri, Logan Lona and Delo, Malaysia Wuni Joka, Pyogare Machane Padabi, ARBH Apega, a cool old Tobin Ladaba, Malaysia Wenji Joe Machane Padabi, Jesu Timime, Tanganga Satangere, 1.5 Trello Corre, Soyane, Soya Mode, Tati Pinyashin Ripare. Yamaji Swinu Pelumu, set so yane, twist Swinu Muriga, ASEAN, Silo Ninu Mune, Po Choka and Murugo, Tikai Sina and Delule, Topian Jama, Pobatavare, Malaysia Abawin, Democracy go Posaunire, ASEAN Nanga Alo Nine, Yama Secondsi, Levia Murigo, a show my baby wune, Secondsi Eluja, Muara, Jolly Darigo, Malopole, Tadungeraba, ASEAN Poe Nanganiha, Ogura Dawin Jutare, Indonesia Nangane do. Silo Ninobi, Yama Ajitwe Pomu Kaimare, Ajeyu Sawyan Murigo, Sala Dona Bay Losan Tinjane, ASEAN Ogatae, Lajan Chenrigole, Yama Jadego Pishimbo, Losan Tinjang, Topian Jatema, I don't have a day. Yama Aje, ASEAN Bong the Bordoni Jadwe, Po Kaimala on Lonely Jema, a short day Nene Shibule, Luare Lu, Dresson Boy B, Drenza Chenle Bema, Winjito and Waga, Piovare, ASEAN Siwe Rima. Second Sigo Chella Tage Bime, Tainang and Garo, Bigere Lama, Yama Second Sig Gonon Rene, a load the board twist on Gedro, Dor on San Suji Gule, Second Sig a season eh, Toya twist on Gabare. Yama Ji Pishimbo, ASEANga, Bong the board on Yjang, Aya Chama Tabime, Lainabu Biakwadajang, a same yet Siwi Rima, Second Sigu, Bowen Gwim a pupil, so Pietajima, a poem Nang and a good pite, Tainang and Ga, Maja de Kinga. A little boy assassin located a ball. Whipper Muri, trouble gave me no mabe. Malaysia, Winji Joe, matcha trouble, Lara Lepibare.
ASEAN အလှည့်ကျ ဥက္ကဋ္ဌ အင်ဒိုနီးရှား နိုင်ငံ ကတော့ မြန်မာ အရေး နဲ့ ပတ်သက်လို့ ASEAN နိုင်ငံတွေ ကြား သဘောထား ညီညွတ်ကြဖို့ တိုက်တွန်းထားပါတယ် အခုတော့ တပတ် အတွင်း ထုတ်လွှင့်တဲ့ နိုင်ငံ တကာ သတင်းတွေနဲ့က စိတ်ဝင်စားဖွယ်တဲ့ အရေးကြီး သတင်းတွေကို ရွေးချယ်ပြီးတော့ ပြန်လည် တင်ဆက်ပေးမှာပါ နိုင်ငံ တကာ သတင်းတွေကိုတော့ ကိုနေဦးမောင်က တင်ဆက်ပေးသွားမှာပါ အကြတဲ့ကိုတာရှိစီမဲ့စီရင်ချက်အနေနဲ့ထိုင်းဝင်ကြီးချုပ်နေရာမဲခွဲဆုံးဖြတ်မှုကိုပါလီမန်ရွှေ့ဆိုင်တဲ့သတင်းကိုကြည့်ရအောင်ပါ။ရွေးကောက်ပွဲအပြီး၃လနေပါအကြာမှာနိုင်ငံရေးအကြက်တဲကိုရှေ့ကြားစီမဲ့ဆုံးဖြတ်ချက်တရက်ကိုနိုင်ငံရဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေခုံရုံးကချမှတ်ခဲ့ပြီးထိုင်းပါလီမန်ကဝန်ကြီးချုပ်တဲ့ရွေးချယ်ဖို့မဲခွဲဆုံးဖြတ်
များသောအနိုင်ရရှိခဲ့ပေမဲ့အစိုးရဖွဲ့ဖို့ထိခိုင်လုံမဲမရခဲ့သလိုရှစ်ပါးညွန့်မောင်းအဖွဲ့ကလည်း MFE ခေါင်းဆောင်ပီတာလင်ဂျူရိုနဲ့ကိုဝင်းကြီးချုပ်အဖြစ်ထောက်ခံပေးဖို့လုံလောက်မဲမရရှိခဲ့ပဲဖြစ်ခဲ့ပါတယ်တွင်ချက်တဲ့တော်ဝင်မိသားစုကိုကာကွယ်တဲ့ဥပဒေတွေကိုပြုပြင်ပြောင်းလဲဖို့ MFP ရဲ့ဂတိကွေပြုမှုကြောင့်စစ်တပ်ကခန့်အပ်ထားတဲ့အထက်လွှတ်တော်အမတ်တွေရဲ့ပိတ်ဆို့ခံခဲ့ရပြီးတပတ်အကြာမှာအမည်စရင်တင်သွင်းဖို့အတွက်ကိုပါငင်းပယ်ခံခဲ့ရတဲ့အတွက်ထိုင်းနိုင်ငံကိုနိုင်ငံရေးမတည်ငြိမ်မှုအတွင်းတွန်းပို့ခဲ့ပါတယ်ကြတာပရိနေမှာဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေခုံရုံးကအဆိုပါဆုံးဖြတ်ချက်အပေါ်ပြန်လည်စမ်းစစ်ပေးဖို့အယူခံဝင်မှုကိုကြားနာဖို့အချိန်လိုအပ်ကြောင်းပြောကြားခဲ့ပါတယ်မနက်ဖြန်မှာဝင်းကြီးချုပ်အတွက်မဲခွဲဆုံးဖြတ်မှုကိုဆိုင်းငံ့ထားပြီးဖွဲ့စည်းပုံခုံရုံးရဲ့ဆုံးဖြတ်ချက်ချရမယ်ဩဂတ်စ်လ16ရက်နေ့ထိစောင့်ရမှာပါလို့ပါလီမန်ပြောခွင့်ရဝမ်မိုဟာမက်နူးမာတာကတင်းတောက်တွေကိုပြောကြားခဲ့ပါတယ်ကမ္ဘာရီးယားဝန်ကြီးချုပ်ဟွန်ဆန်ကရွှေကောက်ပွဲငွေဖန်သူတွေကိုပြစ်တင်ပြောဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ဟာအရေးမပါတဲ့အတိုက်ခံပါတီငယ်တွေကိုတစ်ဖက်သက်အနိုင်ရခဲ့တဲ့ရွှေကောက်ပွဲနဲ့ပတ်သက်ပြီးနိုင်ငံတကာရဲ့ဝေဖန်မှုကိုဩဂတ်စ်လ3ရက်ကြာတာပြည်နေ့ကပြင်းပြင်းထန်ထန်တုံ့ပြန်ပြောဆိုလိုက်ပြီးတားဖြစ်သူကိုအာဏာလွှဲအပ်ဖို့ဆုံးဖြတ်ချက်ဟာလည်းသွေးထွက်တန်ရုံမှုတွေမဖြစ်ပွားစေဖို့ဖြစ်ကြောင်းကကွယ်ပြောဆိုလိုက်ပါတယ်အသက်80အရွယ်ရှိပြီဖြစ်တဲ့ဟွန်ဆန်ဟာကမ်ဘောဒီးယားကိုဆယ်စုနှစ်၄ခုနီးပါးတန်လက်သီးနဲ့အုပ်ချုပ်ခဲ့ပြီးသူသားဖြစ်သူဟွန်မာနက်ကိုဒေလအတွင်းအာဏာလွှဲပေးပြီးဝင်းကြီးချုပ်ယာဒူးကအနားယူမှာဖြစ်ကြောင်းပြည်ခဲ့တဲ့သတင်းဘက်ကကြေညာခဲ့ပါတယ်။သူရဲ့ကမ်ဘောဒီးယားပြည်သူ့ပါတီ CPP ကအပြတ်အသတ်အနိုင်ရခဲ့တဲ့ပြည်ခဲ့တဲ့လကရွေးကောက်ပွဲကိုအမေရိကန်ကုလသမဂ္ဂနဲ့ EU တို့ကလွတ်လပ်ပြီးတရားမျှတမှုမရှိကြောင်းရှုတ်ချခဲ့ပါတယ်။အဓိကအတိုက်ခံပါတီကိုရွေးကောက်ပွဲကော်မရှင်ကနည်းပညာပိုင်းဆိုင်ရာကန့်သက်ချက်နဲ့ရွေးကောက်ပွဲဝင်ခွင့်ကတားမြစ်ခဲ့တဲ့အတွက် CPP ဟာစန္ဒာမဲ82ရာခိုင်နှုန်းနဲ့အဖွဲ့ဝင်125ဦးပါအောက်လွှတ်တော်မှာအမတ်နေရာ9နေရာကလွှဲပြီးကြံအားလုံးကိုရယူနိုင်ခဲ့ပါတယ်။ကမ်ဘောဒီးယားမှာဒီမိုကရေစီကအနိုင်ရသွားတယ်လို့ပြောရမှာဖြစ်တယ်လို့ဟွန်ဆန်ကပြောကြားခဲ့ပြီးဝေဖန်သူတွေဟာနိုင်ငံတကာအတိုက်အဝန်းတစ်ခုလုံးကိုကိုးစားမပြုဘူးလို့ပြောဆိုခဲ့ပါတယ်။တမိုင်းတလျှောက်အပြင်းထန်ဆုံးမိုးရွာသွန်းမှုအပြီးတရုတ်နိုင်ငံရဲ့ဒေသအများပြားရှင်းနေမြုပ်တဲ့တရင်ကိုဆက်လက်ရှုစားကြပါရှင်။ဘေကျင်းမြို့တော်နဲ့အနီးပတ်ဝန်းကျင်ဒေသတွေမှာရက်အတန်ကြာစံချိန်နဲ့မိုးရွာသွန်းမှုအပြီးတရုတ်နိုင်ငံမြောက်ပိုင်းဒေသအများပြားမှာညဉ့်ညမ်းနဲ့ရေလွှမ်းမှုတွေနဲ့နစ်မြုပ်သွားခဲ့ပါတယ်။ဘေကျင်းမြို့စင်ဂျီဖုံးရှိပန်းချံတစ်ခုမှာအမိုက်တန်ချိန်များစွာကိုတည်ဆောင်လာတဲ့ညိုညင်းညင်းရေတွေစီးဆင်းနေပြီးမြို့တော်ရဲ့အနောက်တောင်ဘက်ရှိဟန်ဘေးပြည်နယ်ကပုံမှန်လူစီကားလာတဲ့ဈေးဝယ်စင်တာတွေဟာမြစ်တွေအဖြစ်ပြောင်းလဲသွားခဲ့ပါတယ်။ဟန်ဘေးရဲ့ကျူကျိုးမြို့ကိုဝေဟင်ကဓာတ်ပုံတွေမှာရေနစ်နေတဲ့ဈေးဆိုင်တွေ၊ကားခေါင်မိုးတွေနဲ့စီးဆင်းနေတဲ့မိုးရေတွေကိုတွေ့မြင်ရပါတယ်။အနီးပတ်ဝန်းကျင်ကစတူယန်မိုင်နဲ့ချီတဲ့လင်းမြေတွေလည်းနစ်မြုပ်သွားတာကိုဓာတ်ပုံတွေမှာတွေ့မြင်ရပါတယ်။ကျူကျိုးမြို့မှာအုတ်ထုတ်အနီးနဲ့အပြာရောင်ဝတ်စုံတွေဝတ်ဆင်ထားတဲ့ကယ်ဆယ်ရေးသမားတွေကိုအသက်ငယ်လှေတွေနဲ့တောင်တင်နေသူတွေကိုကယ်ဆယ်ဖို့ရောက်ရှိနေတာကိုတွေ့ရပါတယ်။အခုတော့ဘလို့မှမမတ်မိနိုင်တဲ့အမြန်လမ်းပေါ်ကပရိဘောဂါဆိုင်တစ်ခုကိုလည်းရေတွေဝိုင်းနေတာတွေ့မြင်ရပါတယ်။လမ်းတချို့မှာရေအမြင့်၄မီတာအထိရောက်ရှိသွားပြီးလုံးဝသွားလာဖို့မဖြစ်နိုင်ကြောင်းကယ်ဆယ်ရေးလှုပ်သားသူကဆိုပါတယ်။အနည်းနာကအပေါ်အင်ဂျင်မပါတဲ့ကြီးရှုနေသူတွေကတော့အိမ်ပြန်နိုင်ဖို့အတွက်ရေပြန်ကျမဲ့အချိန်ကိုစောင့်မျှော်နေကြပါတယ်။မိုးခေါင်မှုကြောင့်လူ6ဦးသေဆုံးခဲ့တဲ့ပပူဝါကိုအင်ဒိုနီးရှားကအရေးပေါ်အကူအညီတွေပေးပို့တဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။ရှုစားကြပါရှင်။
Mukha Muja, Kling Edu Bawe, Lucha Ute Songebi, Jolaga Sadenga, Luba Taunechi Ye Piala Negere, A Shi Sonzon Pine Pabuado, Indonesia, Jebo Akunyu Pipo Geja, Tawa Shidurega, Augustlan Neye Enganega, Joja Gebare. Kabane dawa, abuja miente mune sesenide, el nino piesenja, babua lebashi, buken nemima, tinanu piesimune, moka y shamu tango, a suwazo yen signia bari. Yumyashi tula yonwigani, aguni alongo piawe bibi piaja, lumu yea wenji tanama, chine yashi, Adrian Ness elaga piawari. Say and number did that, Sana ye carri, Jepian terrine, Soundwe Pawane, Taubank Kuni ye piercy tenje, second to the matatango, Pebu get a lusubare. Suyazo ticket canzayare did that with do, Yadiru Suyamuja, Dwala and Kakejane, Mukong ye shamuja, Luba Quantong Ayajo ticket keja, Indonesia the Bawa B and ye Jobai agency ga, Danila name of Joja Gabi, Angabine, Yeda Kanchamuja, Lucha Utamine, the Songerelo. တာဝန်ရှိသူတွေကပြောပါတယ်အခုတော့တပတ်အတွင်းထုတ်လင်းရတဲ့စီးပွားရေးသတင်းတွေကစိတ်ဝင်စားဖွယ်နဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်တင်ဆက်လိုပါတယ်မြန်မာဆဲအုပ်စုထံစစ်လက်နက်ပစ္စည်းရောင်းချမှုပိတ်ဆို့ဖို့စင်ကာပူအစိုးရပြတ်သားတင်နေဆိုတဲ့သတင်းမှာစင်ကာပူအစိုးရအနေနဲ့မြန်မာဆဲအုပ်စုအတွက်စစ်လက်နက်စစ်ဖက်အရက်ဖက်နှစ်မျိုးသုံးပစ္စည်းတွေနဲ့နှီးပညာတွေကို တွဲဝိုက်ပြီးလွှဲပြောင်းပေးနေတာတွေကိုရပ်တန့်ဖို့အတွက်ပိတ်ဆို့အရေးယူမှုတွေစတင်ဖို့လိုအပ်တယ်လို့ Justice for မြန်မာ JFM အဖွဲ့ကတောင်းဆိုထားပါတယ်စင်ကာပူကုမ္ပဏီတွေကတဆင့်မြန်မာစစ်တပ်ထံလက်နက်နဲ့ဘန်နာငွေရရှိမှုတွေကိုပိတ်ဆို့ရမယ့်အချိန်ကြာရောက်ပြီဖြစ်တာကြောင့်စင်ကာပူဆိုရအနေနဲ့တိကျပြတ်သားတဲ့ဆုံးဖြတ်ချက်တွေအမြန်ဆုံးချမှတ်ဖို့ JFMအဖွဲ့ကတောင်းဆိုလိုက်တာဖြစ်ပါတယ်။စင်ကာပူရဲ့ဘန်နာရေးစနေအတွင်းမြန်မာဆဲအုပ်စုကွန်ရက်များဝင်ရောက်ခွင့်ကိုပိတ်ဆို့ခြင်းအပြင်ဆဲအုပ်စုကိုစစ်ဖက်အရက်ဖက်နှစ်မျိုးသုံးပစ္စည်းတွေနဲ့နှီးပညာတွေပံ့ပိုးပေးနေတဲ့စင်ကာပူကုမ္ပဏီတွေအပေါ်စုံစမ်းစစ်ဆေးမှုတွေအရှိန်မြင့်လှုပ်ဆောင်ပေးဖို့တောင်းဆိုလိုက်တာပါ။အာဏာသိမ်းဖို့စတင်ကြိုးပမ်းစဉ်ကာလကစတင်ပြီးအ
မခွဲခြားပဲပြစ်မှတ်ထားတဲ့လေကြောင်းတိုက်ခိုက်မှုတွေပြည်သူတွေကိုမတရားဖမ်းဆီးညှဉ်းပန်းနှိပ်စက်မှုတွေမှာစစ်တပ်ကအသုံးပြုနေတဲ့လက်နက်စက်ပစ္စည်းကိရိယာတွေကိုစင်ကာပူကုမ္ပဏီတွေကတဆင့်ရရှိနေတယ်လို့ဇေယျပံကဆိုထားပါဗျ။မြန်မာပြည်မှာဆီယနာတိမ်မှုပြီးစစ်ကောင်စီကိုလက်နက်နဲ့ပစ္စည်းကိရိယာတွေဆက်လက်ထောက်ပံ့ပေးနေတဲ့စင်ကာပူစီးပွားရေးလုပ်ငန်း138ခုပါဝင်ကြောင်းကုလသမဂ္ဂအထူးကိုယ်စားလှယ်ကထောက်ဖော်ပြောကြားထားပြီးလဲဖြစ်ပါတယ်။စင်ကာပူဘက်ကလက်တလောမှာအဲ့ဒီကုမ္ပဏီတွေကိုစုံစမ်းစစ်ဆေးနေတဲ့ဆိုပေမဲ့လည်းအခုထပ်ပုံမူပြီးအချိန်မြင့်လှုပ်ဆောင်စစ်ဆေးမှုတွေနဲ့အေးအေးယူမှုတွေတပါတဲ့လှုပ်ဆောင်ပေးဖို့ GFM အပါအဝင်အရက်ဖက်အဖွဲ့အစည်းတွေကစင်ကာပူအစိုးရကိုတောင်းဆိုထားပြီးလဲဖြစ်ပါတယ်။စင်ကာပူနိုင်ငံဟာမြန်မာနိုင်ငံမှာပြည်သူတွေဆင်းရဲဒုက္ခကြုံနေရတဲ့အခြေအနေပိုမဆိုးကျင်တဲ့အတွက်မြန်မာနိုင်ငံနဲ့ကုန်သွယ်ရေးလှုပ်တာကိုပိတ်ပင်မထားပေမဲ့အရသာပြည်သူတွေကိုထိခိုက်နစ်နာအောင်လုပ်ဖို့လက်နက်အဖြစ်အသုံးပြုနိုင်တဲ့ကုန်ပစ္စည်းတွေမြန်မာနိုင်ငံကိုရောင်းချမှုကိုတော့ပိတ်ပင်ထားတယ်လို့စင်ကာပူနိုင်ငံသားရေးဝန်ကြီး VVN Black Krishnan ကပြောကြားထားပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကငါးအဝယ်ရလိုက်တာကြောင့်ရခိုင်နယ်စပ်ကုန်သွယ်ရေးထိခိုက်တဲ့သတင်းကိုရှုစားကြပါရှင်။မူခါမုံတိုင်းတိုက်ခိုက်ခံရပြီးနောက်ရခိုင်နယ်စပ်ကုန်စည်ပို့ဆောင်ရေးကိုပုံမှန်မလုပ်ဆောင်နိုင်သေးချိန်မှာပဲဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကပါရေချိုငါးအဝယ်ရလိုက်တာကြောင့်နယ်စပ်ကုန်သွယ်ရေးတစ်ခုလုံးရပ်တန့်လူနီးပါးဖြစ်နေပြီလို့ကုန်သည်တွေကပြောပါတယ်။မကြာသေးခင်ကဘင်္ဂလားဒေ့ရှ်နိုင်ငံကောင်စင်ဝင်နဲ့ငါးလုပ်ငန်းအဖွဲ့ချုပ်တို့ကြားရေချိုငါးတင်ပို့မှုစနစ်တွေကိုတုံးမြင့်လှုပ်ဆောင်နိုင်ရေးအတွက်ဆွေးနွေးမှုတွေရှိခဲ့ပေမဲ့လည်းဘင်္ဂလားဒေ့ရှ်ဘက်ကငါးမာတွေကိုတိတိတတ်တာရှော့ချလိုက်တယ်လို့ဆိုပါရယ်။ဒါကြောင့်ပြည်တွင်းငါးမွေးမြူရေးလုပ်ငန်းတွေမှာငါးတွေကိုတင်ပို့ခွင့်ရမယ့်အချိန်ထိစောင့်ဆိုင်ပြီးဝင်းမြူထားကြရသလိုအစာစင်းနှုန်းတွေလည်းမြင့်တက်နေတဲ့အတွက်ရင်းနှီးမြှုပ်နှံမှုပမာဏကြီးမားမှုတွေနဲ့ကြုံတွေ့နေရတယ်လို့ဆိုပါရယ်။တနှစ်ကိုအမေရိကန်ဒေါ်လာ၄သန်းဝန်းကျင်ရရှိနေတဲ့ရခိုင်နယ်စပ်ကုန်သွယ်ရေးလုပ်ငန်းရဲ့ရာခိုင်နှုန်း60ကနေ80လောက်ထိဟာ
ရေကြော၅တင်ပို့မှုကရရှိခဲ့တာဖြစ်တယ်လို့လုပ်ငန်းရှင်တွေစီကလည်းသိရပါဗျ။ရခိုင်နယ်ဆက်ကုန်းတွေရေကနေရေကြော၅အပြင်အေယာဝတီရန်ကုန်နဲ့မြမပြည်အထက်ပိုင်းကထွက်တဲ့လေယာစိုက်ပျိုးရေးထွက်ကုန်းတွေကိုလည်းတင်ပို့လေရှိပြီးလက်ရှိမှာချင်းကျက်သွန်နဲ့စိုက်ပျိုးရေးထွက်ကုန်းတွေလောက်ပဲပို့နေရတာကြောင့်ပို့ကုန်လုပ်ငန်းရှင်တွေအနေနဲ့နစ်နာမှုတွေရှိနေတယ်လို့သိရပါဗျ။ဆိုင်ကလုန်းမုန်တိုင်းမူခါကြောင့်ရခိုင်ပြည်အတွင်းကစီးပွားရေးလုပ်ငန်းအများအပြားပျက်စီးဆုံးရှုံးသွားတာကြောင့်နေဆက်ကုန်သွယ်ရေးလုပ်ငန်းပြန်လည်လည်ပတ်ဖို့အခက်အခဲများစွာရှိနေသေးကြောင်းလည်းကုန်သွယ်ရေးစခန်းတာဝန်ရှိသူတွေကပြောပါရယ်အခုနှစ်ဖေဖော်ဝါရီလလောက်ကစလို့တစ်ဖက်ဘင်္ဂလားဒေ့ရှ်နိုင်ငံကနေကုန်စည်မှားယူတာတွေရှော့ချမှုရှိခဲ့သလိုဝေပေးချေမှုအပိုင်းတွေမှာလည်းအခက်အခဲတွေနဲ့ကြုံတွေ့ခဲ့ရတာဖြစ်ပါတယ်အခုကာလမှာတော့မုန်တိုင်းနောက်ဆက်တွဲအခြေအနေရောအမှားပါတာတွေကြောင့်မှကုန်သွယ်မှုလုပ်ငန်းတစ်ခုလုံး90ရာခိုင်နှုန်းကျော်ရပ်ဆိုင်းနေရတဲ့အခြေအနေဖြစ်တယ်လို့လုပ်ငန်းရှင်တွေကပြောပါရယ်မြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်နိုင်ငံကိုလေယာထွက်ကုန်ပစ္စည်းတွေရေထွက်ကုန်ပစ္စည်းတွေတစ်တောထွက်ကုန်ပစ္စည်းတွေနဲ့စက်မှုကုန်ကြောပစ္စည်းတွေကိုပင်လယ်ရေကြောင်းနဲ့နယ်စပ်ကနေတဆင့်စစ်ဆက်မပြတ်တင်ပို့နေတာဖြစ်ပါတယ်2020 2023ဘန်နာနှစ်12လအတွင်းတန်ချိန်4000ကျော်သာတင်ပို့ထားပြီးဇန်နဝါရီလကနေမတ်လအထိ၅တင်ပို့မဲ့ရာသီချင်းကျော်ဖြတ်ခဲ့ပေမဲ့ယခင်2021 2022မီနီဘတ်ဂျက်ရဲ့6လအတွင်းတင်ပို့ခဲ့မှုနဲ့နိုင်ရှင်ပါကတင်ပို့မှုမှာထောက်ဝံနီးပါးခန့်ဆက်လက်လျော့နေလာကြောင်းသိရပါဗျ။ယင်းနှစ်မြောက်နှံမှုလုပ်ငန်းသစ်10ခုခွင့်ပြုခဲ့ပေမဲ့လည်း NLD အစိုးရလက်ထက်ကန်ဒေါ်လာတန်း3000ကျော်ရောကြနေစေဆိုတဲ့တဲ့မှာပြန်လည်ပြည့်ဖြိုးမြဲစွမ်းအင်လျှက်စစ်တအားထုတ်လုပ်ခြင်းစမှုကဏ္ဍဟိုတယ်နဲ့ခီးသွားကဏ္ဍအပါအဝင်ငွေမြူရေးနဲ့ရေလုံငန်းကဏ္ဍတို့မှာရင်းနှီးမြှုပ်နှံမှုလုပ်ငန်းအသစ်10ခုကိုစစ်ကောင်စီကခွင့်ပြုလိုက်ချိန်မှာ NLD အစိုးရလက်ထက်ထံအမေရိကန်ဒေါ်လာတန်း3000ကျော်ရော့ချနေစေဖြစ်ကြောင်းသိရပါဗျ။2022 2023ဘဏ္ဍာနှစ်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုပမာဏအမေရိကန်ဒေါ်လာ 1621.362 တန်းရှိကြောင်းဒိုက်ကာရဲ့အစည်းအဝေးကသိရပါဗျ။စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမှာနိုင်ငံတကာရင်းနှီးမြှုပ်နှံမှုဝင်ရောက်တဲ့ပမာဏတိတိတတ်တာကျဆင်းသွားတဲ့အပြင်ပြည်တွင်းမှာရှိပြီးသားရင်းနှီးမြှုပ်နှံမှုတွေဟာလည်းပြန်လည်ထွက်ခွာသွားကြတာဖြစ်ပါတယ်။ NLD ဆိုရလက်ထက် 2019-2020 ဘဏ္ဍာနှစ်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုပမာဏအမေရိကန်ဒေါ်လာတန်း 4,880.63 ရှိခဲ့ရာကနေစစ်ကောင်စီလက်ထက်ရင်းနှီးမြှုပ်နှံမှုနဲ့နှိုင်းယှဉ်ပါကအမေရိကန်ဒေါ်လာတန်း3000ရင်းနှီးမြှုပ်နှံမှုရော့ချနေတာဖြစ်ပါတယ်။ပြီးခဲ့တဲ့2021-2022ဘဏ္ဍာနှစ်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုပမာဏအမေရိကန်ဒေါ်လာ 649.12 တန်းရှိကြောင်းစစ်ကောင်စီလက်အောက်ရှိမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ထံမှသိရပါတယ်။အာဏာသိမ်းစစ်ဆိုရလက်ထက်မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုအများဆုံးနိုင်ငံကတော့စင်ကာပူ၊တရုတ်နဲ့ထိုင်းနိုင်ငံတို့ဖြစ်ပြီးစုစုပေါင်းရင်းနှီးမြှုပ်နှံမှုတွေတဲကလျှက်စစ်ကဏ္ဍမှာ 28.25 ရာခိုင်နှုန်းရေနံနဲ့သဘာဝတန်ငွေကဏ္ဍမှာ 24.59 ရာခိုင်နှုန်းစက်မှုကဏ္ဍမှာ 14.39 ရာခိုင်နှုန်းရှိကြောင်းရင်းဌာနရဲ့အစည်းအဝေးကသိရပါတယ် NLD ဆိုရတာဝန်ယူထားတဲ့2019-2020ဘဏ္ဍာနှစ်မှာဝင်ရောက်ခဲ့တဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုပမာဏက 4.8 ဘီလီယံကျော်ရှိခဲ့ပြီး NLD ဆိုရလက်ထက်မှာ၄လစစ်ကောင်စီလက်အောက်မှာရှစ်လရှိခဲ့တဲ့2020-2021ဘဏ္ဍာနှစ်မှာဝင်ရောက်ခဲ့တဲ့ရင်းနှီးမြှုပ်နှံမှုပမာဏကအမေရိကန်ဒေါ်လာ 3.09 ဘီလီယံသာရှိခဲ့ကဆယ်စုနှစ်တစ်ခုအတွင်းအနည်းဆုံးပမာဏထိကျဆင်းခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှာ2021ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းဖြစ်ခဲ့တဲ့နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုကဏ္ဍတိတိတတ်တာကျဆင်းခဲ့သလိုမြန်မာနိုင်ငံအတွင်းရင်းနှီးမြှုပ်နှံမှုအများဆုံးထိပ်တန်းနှစ်နိုင်ငံဖြစ်တဲ့တရုတ်နဲ့စင်ကာပူတို့ရဲ့ဝင်ရောက်မှုတွေလည်းတိတိတတ်တာကျဆင်းခဲ့ပါတယ်။မြန်မာပြည်မှာလက်ရှိကြုံတွေ့နေရတဲ့အခြေအနေတွေကနိုင်ငံရေးပြဿနာနဲ့စီးပွားရေးပြဿနာကိုတပြိုင်နက်တည်းရင်ဆိုင်နေရတာဖြစ်လို့ရင်းနှီးမြှုပ်နှံမှုတွေဝင်လာဖို့မလွယ်ကူနိုင်ဘူးလို့စီးပွားရေးလှစ်လာသူတွေကသုံးသပ်ထားကြပါတယ်။ထိုင်းနိုင်ငံရဲ့ပြဿနာတွေကြောင့်စီးပွားရေးအခက်အခဲဖြစ်လာနိုင်ပွဲရှိကြောင်းထိုင်းဘဟုဘန်အကြီးအကဲသတိပေးတဲ့သတင်းကိုတင်ဆက်ပေးပါရမယ်။ထိုင်းဆိုရအဖွဲ့အစည်းဖွဲ့စည်းရေးနှောင့်နှေးမှုတွေဆက်လက်ဖြစ်ပေါ်နေမယ်ဆိုရင်
ထိုင်းနိုင်ငံရဲ့စီးပွားရေးထိခိုက်နိုင်ပွဲရှိတဲ့အပြင်ရင်းနှီးမြှုပ်နှံသူတွေရဲ့ယုံကြည်မှုတွေကြာဆင်းပွဲရှိနေကြောင်းထိုင်းဗဟိုဘဏ်ဒုတိယအကြီးအကဲကတတိပေးပြောဆိုလိုက်ပါတယ်။ထိုင်းလွှတ်တော်မှဝင်းစည်းချုပ်အသစ်ရွေးချယ်ရေးကိုဇွန်လ23ရက်နေ့ကလေးကစတင်ခဲ့ပေမဲ့လည်းရှေ့သို့ချီပါတီကောင်းဆောင်ပီတာလင်ဂျာရိုရက်ကိုဝင်းစည်းချုပ်ဖြစ်ရွေးချယ်ဖို့အငင်းပွားမှုတွေကြောင့်လက်ရှိအချိန်အထိဝင်းစည်းချုပ်အသစ်ရွေးချယ်ခန့်အပ်နိုင်ခြင်းမရှိသေးကြောင်းသိရပါဗျ။ထိုင်းဗဟိုဘဏ်ဒုတိယအကြီးအကဲဆာယဝတီချိုင်းနက်ကထိုင်းနိုင်ငံရဲ့မတည်ငြိမ်မှုဟာထိုင်းနိုင်ငံစီးပွားရေးတိုးတက်မှုမှာဘေးအန္တရာယ်ဖြစ်ပွဲရှိနေတဲ့အဓိကအကြောင်းရင်း၃ခုမှာပါဝင်နေကြောင်းပြောပါဗျ။ထိုင်းဆိုရသည့်ဖွဲ့စည်းနိုင်ရေးကကာလအတန်ကြာနှောင့်နှေးမှုများဆက်ဖြစ်နေမဲ့ဆိုရင်အစိုးရအေဂျင်စီများဘတ်ဂျက်ရယူနိုင်မှုကိုတက်ရောက်မှုများရှိလာနိုင်ပြီးစီးပွားရေးအတွက်စိုးရတဲ့အကျိုးဆက်တွေဖြစ်လာနိုင်ပွဲရှိနေကြောင်းသိရပါဗျ။ထိုင်းနိုင်ငံရဲ့အခြေအနေတွေကြောင့်ဇွန်လအတွင်းဘက်ငွေတန်ဖိုးကျဆင်းခဲ့ပေမဲ့လည်းပြပခီးသွားဝင်ရောက်မှုမြင့်တက်နေဆဲဖြစ်ကြောင်းသိရပါဗျ။ထိုင်းနိုင်ငံမှာဇွန်လနောက်ပိုင်းကဆန္ဒပြမှုများဖြစ်ပွားလာခဲ့ရာနိုင်ငံရေးအမြင်အယူဆမတူညီတဲ့အုပ်စုတွေကြောင့်ထိတ်တိုက်တွေ့ဆုံမှုကိုစိုးရိမ်မှုတွေမြင့်တက်ခဲ့တာဖြစ်ပါတယ်။မြန်မာပြည်အတွင်းမှာတော့ကျနတောင်းတန်ငွေဆက်ကူတစ်ကရက်ကြောင့်မြန်မာကျပ်ငွေတန်ဖိုးစက်တိုက်ကျဆင်းနေပြီ။ထိုင်းငွေတစ်ပတ်ကိုမြန်မာငွေ95ကျပ်ထိရောက်ရှိနေကြောင်းသိရပါဗျ။ထိုင်းနိုင်ငံရေကရဲကြောင့်အခြေအနေစောင့်ကြည့်နေတဲ့အတွက်ရနောင်းကုန်တွေတွေမြန်မာရေထွက်ကုန်တွေကိုဈေးနှုန်းချပြီးဈေးပေါပေါနဲ့သာဝယ်ယူမှုရှိနေတယ်လို့ရေထွက်ကုန်တင်ပို့မှုလည်းရခိုင်နှစ်ကထက်ကျဆင်းနေတယ်လို့ဘေးရေလုပ်ငန်းရှင်တွေထံကနေသိရပါဗျ။နိုင်ငံရေပြောင်းလဲကြောင်းရနောင်းငါးဆေးအပြင်ဆက်ရုံအလုံယုံနဲ့ပိတ်သွားမှာကိုထိုင်းစီးပွားရေးလုပ်ငန်းရှင်တွေကလည်းစိုးရိမ်နေကြတာဖြစ်ပါတယ်။စံစည်းနှုန်းတည်ငြိမ်စေအတွက်အရန်တွေထုတ်ရောင်းပေမဲ့စံစည်းဟာအမြင့်ဆုံးရောက်ရှိနေတဲ့သတင်းကိုပြောပြပေးတော့မှာပါ။လက်ရှိစံစည်းအစမတန်မြင့်တက်တာကိုထိန်းချုပ်နိုင်ဖို့ဆိုပြီးအရန်စံထုတ်ရောင်းဖို့မြန်မာနိုင်ငံစံစဘာအတင်းချုပ်ကစီစဉ်နေပေမဲ့အခုရပိုင်းရွှေဘိုပေါ်စံတိတ်ကို7000ကျွဲဝင်ခြင်းပေါ်စံတဲ့အိတ်ကို7000ဝင်းကျင်နဲ့စံချမ်းတဲ့အိတ်ကို7300ဝင်းကျင်လောက်ထပ်မံမြင့်တက်လာခဲ့ပါတယ်။ရန်ကုန်စံစည်းနှုန်းတွေဟာနှစ်နှစ်ခွဲကာလအတွင်းမှာအမြင့်ဆုံးရောက်ရှိလာခဲ့တာဖြစ်ပြီးကုန်စည်တိုင်းဈေးမှာတင်စံချောတဲ့အိတ်ကို18000နီးပါးမြင့်တက်လာခဲ့တယ်လို့နေ့စဉ်ထုတ်ပြန်တဲ့စံစည်းနှုန်းနှိုင်းယှဉ်ချက်တွေအရသိရပါတယ်။ရွှေဘူပေါ်စံတဲ့အိတ်ကို33000ကျပ်ပေါ်စံစံတဲ့အိတ်ကို19800ကြားပြန်တဲ့အိတ်ကို7000ငစိန်စံတဲ့အိတ်ကို6000ခွဲနဲ့ရက်90စံတဲ့အိတ်ကို9800ကျပ်အထိအမြင့်ဆုံးဈေးနှုန်းကိုရောက်ရှိလာခဲ့ပါတယ်။စံစဘာအတင်းချုပ်အနေနဲ့ဈေးကွက်ထဲအရန်စံအိတ်ရေ5000ကိုယခုသတင်းပတ်အတွင်းထုတ်ရောင်းပေးသွားဖို့စီစဉ်နေတဲ့အတွက်စံဈေးတက်မှာကိုစိုးရိမ်ပြီးလိုအပ်တာထက်ပိုမိုဝယ်ယူစုဆောင်းတာတွေမလုပ်ဖို့လည်းပြောကြားထားပါတယ်။ဈေးကွက်အတွင်းရောင်းချပေးတဲ့အရန်စံတွေမှာ25မက်စံမျိုးစားဖြစ်ပြီးစံသား85ရာခိုင်နှုန်းပါဝင်နေ50ကီလိုအိတ်ရင်5000ရောင်းချပေးမှာဖြစ်ပြီးလိုအပ်ပါကထပ်မံရောင်းချပေးသွားမှာဖြစ်ကြောင်းသိရပါဗျ။စံစဘာဈေးကွက်နဲ့ဈေးနှုန်းတည်ငြိမ်စေရေးအတွက်စေအိကအထက်လဲပိုင်းနဲ့တောင်သူကြီးတွေပူးပေါင်းမှုနဲ့တေအိကအထွက်တိုးစေဖို့အတင်းကျုံမှာဆွေးနွေးညှိနှိုင်းမှုတွေပြုလုပ်ထားကြောင်းသတင်းအမှားများကောလာဟာလများကြောင့်စားသုံးသူများကစိုးရိမ်ပူပန်မှုများကြောင့်စံတွေကိုဝယ်ယူစုဆောင်ခြင်းစိုးရိမ်ခြင်းများမရှိစေဘဲလိုအပ်သလောက်ဝယ်ယူကြဖို့ပြည်တွင်းမှာစံဖူလုံးမှုရှိပြီးပိုရှံမှသာပြပသို့တင်ပို့ရောင်းချခြင်းဖြစ်ကြောင်းစံစဘာတင်ချုပ်ကအသိပေးထားပါတယ် Weekend News Round Up တပတ်အတွင်းသတင်းစီစဉ်ကိုရှင်းစားခဲ့ကြတာပါဒီတပတ်အတွက်ဒီစီစဉ်ကိုဒီမရရဲ့နာခွင့်ပြုပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တအူးချင်းစီကိုအထူးကျေးဇူးတင်ရှိပါကြောင်းပြောကြားလိုပါတယ်ရှင်